မင်္ဂလာပါကျွန်တော်ရဲ့ drill lesson စကား lesson ကန်တာကနေပြန်လဲကြိုဆိုပါတယ်ဒီနေ့ကျွန်တော်မျှဝေသွားမဲ့ဒသနာလေးတွေကတော့နံပါတ်1အနေနဲ့မျှဝေပေးခြင်းတာကအသေးအမွှားဆိုပြီးအလေးမထားရင်အကျွေးများလာလိမ့်မယ်နာမျိုးဝင်စိတ်ပညာနံပါတ်1အနေနဲ့မျှဝေပေးခြင်းတာကသင်အောင်မြင်ခြင်းတလားယခုချိန်ကိုသုံးပြလိုက်ပါသင်ဘဝကြီးမြင့်ခြင်းတလားယခုနှစ်ကိုသုံးပြလိုက်ပါနာမျိုးဝင်စိတ်ပညာနံပါတ်3နေနဲ့နောက်ဆုံးမျှဝေပေးခြင်းတာကလူတော်တွေကကိုယ့်အကြောင်းကိုပိုစိတ်ဝင်စားပြီးပိုသိအောင်လုပ်ကြတယ်လူရှုပ်တွေကသူများအကြောင်းကိုပိုစိတ်ဝင်စားပြီးပိုသိအောင်လုပ်ကြတယ်နာမျိုးဝင်စိတ်ပညာကြီးစုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကြပြစာပေတွေကိုကြိုက်နေတတ်တယ်ဆိုရင် like and share လေးပြုလုပ်ပေးခဲ့ကြဖို့တိုက်တွန်းချင်ပါတယ် YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကြပြစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအားပေးကြပါဦးလို့လဲဖိတ်ခေါ်ခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်